6000နဲ့အနည်းကလက်ဖက်သိမ့်နေတဲ့ပုံတွေကိုရှမ်းရွှေတောင်လက်ဖက်အမှတ်တစိမ့်လက်ဖက်လုပ်ငန်းအဖြစ်မဟုတ်မမှန်စာသားတွေရေးသားကစားသုံးမှုမတင်ကြောင်းအွန်လိုင်းမှာဖြန့်ဝေသူတွေကိုဇက်တွေဥပဒေပုံမှန်နဲ့အရေးယူဆောင်ရွက်သွားမယ်လို့ရှမ်းရွှေတောင်လက်ဖက်လုပ်ငန်းကနေသိရပါဗျ။ဖက်တွေကို6000နဲ့အနည်းကပြုလုပ်တဲ့ပုံတွေဟာအရင်ကလွန်ခဲ့တဲ့ဆယ်စုနှစ်ကျော်ကလက်ဖက်လုပ်ငန်းလုပ်ကင်သူတွေရဲ့ပုံတွေဖြစ်ပြီးအဲဒီပုံတွေဟာအခြားသူတွေရိုက်ထားတာမျိုးမဟုတ်ဘဲလက်ဖက်လုပ်ငန်းလုပ်ကင်သူတူကကောင်းတဲ့နည်းစနစ်တွေနဲ့ထုတ်လုပ်နိုင်ဖို့ရည်ရွယ်ရိုက်ကူးခဲ့တဲ့ပုံဖြစ်ကအဲဒီပုံကိုအသုံးပြုပြီးရှမ်းရွှေတောင်လက်ဖက်လုပ်ငန်းပုံအဖြစ်မဟုတ်မမှန်ရေးသားကဖြန့်ဝေမှုတွေကိုပြီးခဲ့တဲ့လပိုင်းအတွင်းကပြုလုပ်ခဲ့ရာအဲဒီပုံတွေဟာပြန့်နှံ့ခြင်းတွေဖြစ်ပေါ်နေတာကြောင့်လုပ်ငန်းရှင်ကအရေးယူမှုပြုလုပ်မှာဖြစ်ပါတယ်ဒါကျမအမှန်တမ်းပြောရရင်ဟိုကျမတို့ဒီအသင်းမှာရှိတဲ့နာမည်နဲ့လုပ်နေတဲ့ branding နဲ့ပေါ့နော်ဒီဆောက်နေတဲ့လုပ်ငန်းတွေကဒီလိုမလုပ်ပါဘူး။ဘာဖြစ်လို့လဲဆိုတော့အခုချိန်မှာတောင်ပေါ်မှာလည်းဒီလိုမလုပ်တော့ဘူး။ကျမတို့တောင်ပေါ်မှာဆိုလို့ရှိရင် HACCP လက်မှတ်ရ ISO လက်မှတ်ရတဲ့ organic လက်မှတ်ရတဲ့ကျမတို့ဒီလက်ဖက်စက်ရုံပေါ့နော်။လက်ဖက်စက်ရုံလည်းရှိနေပြီ။ဒီလက်ဖက်ကိုဒီလို production တက်ရောက်ဆိုတာထုတ်လုပ်တယ်ဆိုတာလေအကုန်လုံးကိုတောင်ပေါ်မျိုးပြပြနေပြီပေါ့နော်။အဲ့လိုခြေရရတာလေ FDA နဲ့နှစ်ဆက်လမ်းမရတဲ့လုပ်ငန်းဖြစ်တဲ့အကြောင်းကိုအခုလိုမျိုးခြေရောက်နဲ့နင်းတယ်ဆိုတဲ့အိစာမျိုးလုံးဝရှိကြအောင်ရှိပါဘူး။နောက်ပြီးတော့အဓိကကျတော့ကျွန်တော်တို့ဒီလိုမျိုးပေါ့နော်မဟုတ်တရားတွေပြောတယ်ဒီလိုမျိုးဒီရှမ်းရွှေတောင်လက်ဖက်နဲ့အခုလိုဒီဓာတ်ပုံတွေသုံးပြီးတော့ပထမတဲ့သူတွေကပြောတဲ့အိစာကျွန်တော်တို့နေနဲ့66ကချင်းနဲ့ဆက်ပြီးအရေးယူသွားဖို့အခြေအနေရှိပါတယ်ရှင်။အဲ့လိုဖြန့်ဝေမှုတွေကြောင့်ပြည်တွင်းဈေးကွက်မှာရောင်းအားထိခိုက်မှုမရှိပေမဲ့လက်ရှိမှာလက်ဖက်ဟာပြည်ပကိုစတင်တင်ပို့နေပြီဖြစ်တာကြောင့်အခုလိုပုံတွေကြောင့်လက်ဖက်လုပ်ငန်းအတွက်နှိမ့်နှောင်မှုတွေရှိပြီးအခုနောက်ပိုင်းမှာလက်ဖက်လုပ်ငန်းလုပ်ကင်သူတွေအနေနဲ့စိုးဈေးကအစကင်းစင်မှုနဲ့လက်ဖက်တောင်သူတွေစနစ်တကျထောက်လုပ်ကဈေးကွက်ဝင်လက်ဖက်တွေရရှိဖို့လက်ဖက်အသင်းနဲ့ချိတ်ဆက်ပညာပေးခြင်းတွေဒီစနစ်ဖြန့်ဝေပေးခြင်းတွေပြုလုပ်နေတယ်လို့သိရပါတယ်ရှမ်းရွှေတောင်လက်ဖက်အနေနဲ့လည်းလက်ဖက်ထွက်ရှိမှုရဲ့80%ခန့်တော့ဟာပြည်တွင်းဈေးကွက်ကိုဖြန့်ဖြူးခြင်းဖြစ်က20%ခန့်တော့ကို organic အဖြစ်စိုက်ပျိုးထုတ်လုပ်ပြီးပြည်တွင်းနဲ့ပြည်ပနိုင်ငံတွေကိုတင်ပို့ရောင်းချတာဖြစ်တယ်လို့သိရပါဗျ။ရှမ်းရွှေတောင်လက်ဖက်ဟာ FDA လက်မှတ်ရထုတ်ကုန်တစ်ခုဖြစ်ပြီးနှစ်စဉ်တက်တန်းထိုးဆောင်ရွက်ရကဈေးကွက်မှာရှမ်းရွှေတောင်အမှတ်တစိမ့်နဲ့လက်ဖက်နှစ်ပြန်ကျော်ဇယံအညွတ်နှက်ပဲဆောင်ပေါင်းကျော်တွေကိုထုတ်လုပ်နေတယ်လို့သိရပါဗျ။